ဟုတ်ကဲ့ကျွန်တော်ညနေ live one တင်ပေးမယ်ဗျာနော်အစ်စ်တယ်တင်တာရှိရတယ်ပေါ့အနိုင်ပွဲကတော့ခုနကတော့အေးရကျော်လို့နိုင်သွားတယ်ဗျာနော်ဟိုတယ်လို့ ਨੇ ကောင်းပါတယ်နော်ထိုင်ကြည့်ကျောင်းနိုင်မပြန်ဘူးဗျာเนาะကျောင်းနိုင်ရောဒီမှာမနိုင်မချင်းဆော့ပါမယ်ဘယ်လာနေပြန်သွားတယ်ဗျာခုနကလာတော့တွေ့တယ်โอเคပါဒါ3ခုကွင်းပါဗျာเนาะโอเคอาทิซาบิบาครับโอ้อาทิไปท่าซาบิตะลงทับปอกตัวแกเลยเนาะ1ลับครับยาอยู่วะเย้โอเคล่ะโอเคจนเราပြောได้แจกก็ลาอยู่ครับเนาะตะลงๆไปท่าพี่တော့ด่าจ่าล่ะครับยาอยู่วะโหยอาทิกูจုံแล้วเมียเนาะไอ้ลงเนี่ยกูเลยจะแจกกันอยู่เลยโหโจนซอก็ไม่ป่าวเปียดิปวยมาคุณอาทิตย์รู้ตะปวยไหนน่ะเลยเปียหอดูซินพี่รอไหนวะล่ะเนาะเฮ้จ้องได้ซับไปบาโอ้ฟรายเดย์มีเดลงอ่ะเนาะนอกกูตลอดอยู่ชั่นถอดตัวเลยมันกันมาดิเฮ้เอามาเนาะจองได้เฮ้โอ้โอเคจ้าวไนซาบิไปดูอะไรด้วยซาบิเฉยมาครับเฮ้ยป่าวเปลี่ยนเนาะ3ลับครับโอ้เดี๋ยวดีกว่าเฮ้ยโอเค Friday Sabbath ลงปอกตัวได้ด้วย1 3ป่ะครับโอเคมิงลาป่ะครับเฮ้ยวีป่ะเนาะเนี่ยต้องเปลี่ยนแค่นี้เนี่ยต้องก็ไม่ดวยแล้วครับจนใส่เลยဒီဘက်ကလည်းချင်းဖက်นี่ก้าวเลยครับโอ้จ้าวเนี่ยกั่นจีนอ่ะแหละตลอดอยู่ก้าวหมดเลยครับเนาะอาติก็เลยไม่ยอมก็เสร็จเลยครับဟုတ်တယ်ไม่จี้อ่ะจ๋าครับเนาะอู้อยู่อ้าไปล่ะเจ๊ดูครับโอเคป่ะเมเมเจ๊ดป่ะครับโอเคป่ะดิเว้ยจ้องไล่ซาบิเลยตลอดก้าวเลยป่ะเนาะอะไรซาบิก้าวดูจ้องไล่ซาบิก็เลยก้าวเลย1 3ป่ะครับเนาะ Friday ซาบิป่ะโอ้โอเคจองได้ไฟรายเดย์จ้าแล้วมาตะลงปอกตัวแกเนาะยาอยู่วะเฮ้โอเคป่ะเนาะนิชินเนี่ยตัวนี้อ่าต้อง6หยกลงน่ะนิชินเนี่ยอยู่อ่ะเนาะยาอยู่วะโอเคมาเนี่ยครับจ้องได้ก็เลย
啊，都要说个嘞，阿龙第一代没有喏。你谁没带没喏？张大。大家不离吧，喏，都在过不离吧。包你了咯，他没这个咯。哦，不容易的话，你的呀。这我们要翻吗？给阿龙对面咯，都塞过塞，都干过干的呀，喏，挺乖的呀。好的，这些设备有备好，喏。哦，装袋。来耐他呀，喏！啊，东侧古龟毛呀！哦，叫那些沙皮干罗，就那表里的车毛呗，龙包他给呗，喏 ，two four 飞到外面。喂吧，喏。two four 啊。OK 吧，够塞喏。哦，他包边喏。three four 是到位喏，将来啥别个来的给我阿爸里面。喂吧，喏。好这边，我也没水喏，都搞了，都偷偷在漏呢。哦。three four 啊，别喏。哦，将来不签名了。好嘞，哦，你不如表示为苗栗这边都点下面的表示。哦，啥别的啊嘞？给我弄那盘龙椒虾呗，喏。他妈不会阿吃住奶奶嘞？嗯，别让你变化远喏。喂吧，这边。four three 吧，这边。给阿杰三百万喏。哦，张大。啊，我顶不下来喏，这个我都，以前我塞路边我干了嘛，他们摆没交给我。five three 吧，这边。加油吧！喏，给龙抱住来点喏。嗯，南京路这边边的看路，别再买了喏。给。张大高嘛了喏。啊，这外面边外都不努力洗吧了。哦。高嘛了喏。这家罗地外嘛，多多得得得得，我干啥呢？对面喏，张大家罗出来得来一撮，张大家不白买那回事喏。
ပထမပွဲအားထုတ်နိုင်တာနော်လူငယ်တွေစိတ်ငြိမ်ဖို့လူမှန်တယ်ဗျာကောင်းပါရဲ့နော်โอเคပါနော်ဒီနေ့ကျွန်တော်လိုက်လာလွှင့်နေပါတကယ်အားပေးတယ်အားထုတ်ပွဲအားပေးတဲ့ပရိသတ်တွေโอ้จ๋าพี่อ่ะเนาะตนเปล่าได้เฉยมาเว้ย73บาเปียอัพเดทญีกูดิเจซุบาเนาะวายแชร์ไปได้ญีกูดิยอจิชิไปได้ญีกูดิยอโอ้อันนั้นก็ล้อเตะบวยแล้วจนเราไม่ติดเลยอ่ะเนาะวีบาอยู่อ่ะเนาะโอเคบาครับโอ้กาวมาเนาะจองได้กันยิงกาวสุดอธิก็เลยเสียได้เนี่ยมาနောက်ကိုတော်တော်ကြီးများသွားတယ်ဗျာ။ရာယူပါ။ဟေး။ရာယူပါ။ဟေး။ကျောင်းတိုင်းရဲ့ခေါင်းတောက်ကလည်းတော်တော်ကောင်းတယ်ဗျာ။ယူလာအဲ့ဒါဦးချမဦးချမနဲ့ခတ်မလား65နှစ်ဆိုဦးချမနဲ့ပြေးခတ်မယ်နော်အိုး Friday ဟာအိုးပေါက်ပြန်ပြီနော်အေး3နဲ့တော့အာထစ်တော့ကွင်းချိန်လာခဲ့ပြီနော်အာထစ်ရက်နဲ့6ပေါက်ရက်ကတိတ်မကွာဘူးဗျာအမေစိုက်က6ပေါက်ပူစိုက်ကြနော်ဒိဋ္ဌုံမဲ့စိုက်ပါဟုတ်မြေကြီးတဲ့ကိုစိုက်ကြပါလေကျောကောင်ကိုပြန်တော့ကြီးချဲပေးလိုက်ကြီးဟုတ်ကဲ့ပါကဲကျောင်းတိုက်စားပေးပါကြောင်းဟော6ပေါက်ကတော့မြေကြီးတဲ့ပူဝင်တော့မှာပဲကောင်းပါလေနော်ကောင်းပါလေနော်ညေးခါနာနေချိုးကြီးဖြစ်နေမမိမရောက်ခါနာအောက်ထဲဆိုးကြအောင်ရှာမကြောက်ဘူးမိရမ်းမကြောက်မိရမ်းချင်းလုံးလိုက်မနေတော့ချောင်းရုံးနေတယ်ဒီဒီချင်းတော့ကောင်းပါနော်ပြောတာအားကြီးနေတော့မင်းတူမဟုတ်ပုံတော့ကြည့်ပါ6ပေါက်ကချင်းသမားမတူဘူးနော်သူကလူမိုက်ရုပ်နေနေပေါက်တယ်ဗျာသူဓမြတိုက်ရယ်သူကအားရပါမလို့ဦးကျမကျမကြီးကောင်းပါလေဗျာနော်ဦးကျမညာဘက်ဆိုရင်ကောင်မလေးနေသူချက်တာလားဗျာချက်ကင်ရိုက်ချက်ကင်ရိုက်ဟိုးမိပြီပထမမိတယ်ဗျာနော်ဟိုးထပ်မိတယ်ဗျာโอ้ก้าวมาเลยก้าวมาเลยเนาะตะเกียวชูเซกูเซตุกันกูกันมาเนาะเลขกว่าเสียเพเพชอบกู6บอกจัวตะดูก็เราเราปะซนองมีบงมาเนาะกูสึกก้าเน้ในคาล้านนี่ไปเปี่ยวไอ้บ้านมันเนี่ยตู้จ้อกูเล่นๆฉิเน้นอ่ะเนาะ
ထပ်မိတယ်ဗျာနော်အိုးကဲ5 8ပါဗျတိုင်းအောင်ပါနည်းပါလေပေါ့ပါနော်ဆယ်ချင်းနှလုံးတက်သွားပြီနော်5 8ပါဗျโอเคပါနော်အားတို့အားပေးနေပါလေမဟုတ်ပါဘူးဗျဒီလိုပါပဲဟိုးចောင်းတိုင်းចောင်းတိုင်းတော့ပေါ့ချင်စောနဲ့ထိုးတဲ့နေရာမှာနည်းနည်းတော့ပိုက်တိုးတော့တွေ့မြင်ရတယ်နော်ဖိုက်တီမိထားတယ်ဗျကောင်းပါတယ်နော်တောင်းပါတယ်နော်ចောင်းတိုင်းတို့ကတော့ကြောက်ပါတော့ဆက်ပါဟိုမှာပါနေကြလားသူအဲ့ဦးဆိုရင်ဘယ်ညောင်တော့ကတ်တာနာလေးဟေးပူမဲပါခွေးပါလေနော်မဲပါမင်္ဂလာပါကုလေးလွမ်းနေတာဟုတ်ကဲ့ပါဗျာနော်တောင်ချာလေးမတွေ့မိဘူးဗျာပထမပွဲကတော့အားချစ်လို့နိုင်တာလေဗျာနော်5 8ပါဗျဟုတ်ကဲ့ပါနော်ဝေးပါဗျ Friday ပိုက်ကြည့်စကားပြေပူပါစကားပြေကောင်းပါလေနော်ကြောင်းတိုက်ကလည်းသူ့ရဲ့တချင်းကိုဒါမစင်နိုင်အောင်တော့အားနဲ့ကိုကန့်နေရဗျနော်5 8ပါနော်ဟုတ်ကဲ့ပါကျေးဇူးပါနော်နေရေးကဲကြောင်းတိုက်စားပစ်ပါအိုးကြောင်းတိုက်ရဲ့စားပစ်ကလည်းတလုံးပေါက်သွားတယ်စစ်အိတ်ဖြစ်သွားပါရင်နော်小路地的小路地的加油啊高满了那种状态谁哎吧别哎是吧高嘛人都快被拍到了ဒီပွဲတွေကနည်းနည်း
စိတ်ရှည်တဲ့လူကနိုင်မှာပဲเนาะစာဖြစ်ဒီစာဖြစ်တရားတွေပေါ့เนาะကဲကျောင်းတိုက်စာဖြစ်ပါဗျာเอ้ยสิบาครับเฮ้ยโอ้มาดิซาเปะตะลงปอกตัวได้ด้วยပေးလိုက်မြေပြာเนาะဒီအရူပါလေဟာနော်ဘယ်နေကတည်းဒီအရူပါလေเข้ามาเนาะဟုတ်တယ်ဗျထပ်ဆုံးဒီမှာမိုးပြော်ဗျာเนาะမိုးကအုပ်နေရတာရာယူပါလေကဲကျောင်းတဲ့ဖြုတ်ချင်းကတော့ပိုက်မကြော်ခဲ့ဘူးကွာနော်ရာယူပါလေကောင်းပါလေကွာဘောပါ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 ก็มาเนาะจองได้เสร็จจ้ะมาเปียเฮ้โอเคจองได้ซาไปป่ะเนาะมาดิยาลูอ่ะเฮ้เอามาตุ้ยดาตาตุ้ยดาอาริเกดามาตวาดิยาตุ้ยดาคุณเลจี้ก็ก้องนี่ดาหมดดิครับเนาะยายูวาอาจารย์มาอยู่เลยยาโอ้ก้องมาเนาะฟรายเดย์ซาบิอาริกูตะลงปอกอยู่ครับเนาะเตจี้เราจนเราไม่ติดครับเนาะตรุกระดาษมานี่เตบิขัดตาเราจนเราไลฟ์ล้วนเนี่ยปกติမျိုးนี้เนี่ยล้วนไปครับเนาะโอ้ไฟดีปีตัดล่ะเนาะมามาเลยเนาะด่าก็ชิเสียตะลี่บ่เนาะกระดามาเตียวๆกันมิโลปุ้มมิโลที่แยกกันมุจายต้องมันตัดตาตะเกวชิเสียตะลี่บ่เนี่ยก้าวมาเลยเนาะเยอะกว่า7จ้ามาโอ้ตะปอกเนาะโอเคฟรายเดย์นาวตะลงปอกไปอย่างเนาะอาทิตย์อ่ะเนเน่ปูเก่งเลยวุ้ยบาเลยโอ้ก้าวมาဟုတ်တယ်ဗျာเนาะအာမျိုးလေးចောင်းတိုက်တွဲရတယ်တကယ်ကိုကောင်းအခုတွဲတွဲခဲ့တဲ့ကစားမှာမကောင်းဘူးလို့ပြောတာမဟုတ်ဘူးသူတို့လည်းကောင်းပါဒါပ
ဒါပေမဲ့အတွဲပုံမိတာတော့မျိုးလေးနဲ့ပုံမိတယ်ဗျ။အကိုကြိုက်ပဲလို့ဘာမပါဘူးမပါဘူးလို့ဟေးဒီကြီးလို့မပါဘူးတိတော်မသိဘူးမသိဘူးပေါ့မှာနော်ရပြီလေဝီရကျေဒါဆိုဖြစ်ပြီလေကျွန်တော်တို့ရှာထားတာလေကျွန်တော်တို့အပိုက်တွေနဲ့ဆိုလို့လာဟိုကဲပေါက်သွားခဲ့ပြန်တယ်နော်ပေါက်လိုက်ရလိုက်ခုခဲ့လားပြီးတော့ဒီဘက်ကတ်လာမှဆွဲရအောင်တရားအရက်ကတ်လာမှဒီဘက်ဆွဲရအောင်ဟုတ်ကဲ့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 ကောင်းတယ်ခရူကလည်းကောင်းပါနော်ဘလဖြစ်လိုက်ကောင်းပါပြီနော်ကျောင်းတိုင်းနိုင်အလဲပင်ဖြစ်သွားပြီနော်ကျောင်းတိုင်းဖြုတ်ချင်းတစ်လုံးပေါက်သွားခဲ့ပြီကဲထပ်ဖြုတ်တယ်နော်ပိုက်မကြော်ခဲ့ဘူးဗျ 11 9 ပါဗျာရာယူပါ2โอ้ဟုတ်တယ်တင်ကဲအခုဆိုရင်ကြောင်းတိုက်စားပေးပါဗျာကဲထပ်ပေါက်ပြန်ပြန်နော်တန်း11ဖြစ်သွားပါပြီနော်ဒါနှစ်ပွဲခတ်တာပါဒါဒုတိယပွဲပါနော်ဟိုးကဲကြောင်းတိုက်စားပေးကလည်းနောက်ထပ်တစ်လုံးထပ်ပေါက်ပြန်ပြန်နော်11 all ဖြစ်သွားပါပြီ။စားပစ်တွေတကယ်ကောင်းနေတယ်နော်။နှစ်သင်းလုံး 11 all ဖြစ်သွားပါပြီနော်။ပေါ့ပေါ့မှန်းရနော်ကြောင်းတိုင်ဘောအပွဲကတော့အထက်တို့နိုင်တာဒါဒုတိယပွဲပါနော် 11 all ဖြစ်နေပါပြီနော်ပွဲကတော့တကယ်ဟိုခုမှပို့ပြီးတော့အသက်ဝင်လာတာဗျ11 all ပါဗျရှာမှာပဲပိုက်ထောက်ကြည့်ရအောင်။ဒီအားကြီးပါ။ဟေး။အဲ့ဒါကြီးသွားရင်တော့အဲ့ဒါဆိုလည်းအားပေးပြီ။ကောင်းပါလေကနော်။ကောင်းမဒီ။အဲ့နည်းလက်အောင်ပါနော်။ဖုန်းလာမှန်တာကပေါင်းနေတယ်။ဟုတ်ပါဘူး။ဒါကပေါင်းနေတယ်။ဟိုဒီဖုန်းကမကွဲဘူးဂျပန်လား။ကျမလာဘူးတော့ရေးတော့သူကမှန်ရပါ
อจะไปล่ะยีเซียนต้มแยกกันเปียพ่วยมาล่ะเปล่าตรงอ่ะตัดออกเปล่าไม่ตัดออกเนี่ยมันได้มีไก่ดิป่วยเนี่ยเสร็จชีได้ลูกนายโอเคไม่ตุ้ยอ่ะจ๋าอยู่อ่ะဟုတ်တယ်ကြည်လာကြည်တယ်ဝင်လက်အောင်တော့ခြေလုံးကြီးနားရောက်လာအကောင်လုံးနည်းရှောင်လိုက်တယ်မလားဟုတ်ကဲ့တဲရန်ရှောင်နေပါတယ်ကျွန်တော်တို့လည်းရှောင်တယ်လို့ကြည်တယ်ဝင်ရှောင်သွားတယ်เนาะအဲ့လုံးကဟိုးကြောင်းတိုင်း11 off ပါပဲကားကြိတ်လဲခန့်တယ်ပြန်ကောက်လိုက်ရင်ကြည်သွားတယ်ဟိုးမိပြီဗျာเนาะပေါ့ပါစာကျင်းကြည့်နေမတ်ဒီမှာလိုက်ချက်နေသူကဟိုမှာလဲစာသွားဟိုဘယ်လိုခေါ်မလဲပြန်ရင်လဲတော်ကြမတ်နေကိုလိုက်ပြန်မိမယ်เนาะဟုတ်ကဲ့ပါမကြားတာကြားရဟုတ်ကဲ့ဗျအကြောင်းတော့ကတော့စာမဖတ်ဘူးစာတော့ဖတ်ဟိုမီဖရိုက်ဒေးဩကောင်းပါလေဗျာเนาะဖရိုက်ဒေးလူအောင်ကြားလဲကိုလိုက်တယ်11 off ပါဗျာ Hey Oh Okay ကျွန်တော်ပြောတဲ့ချိန်မှာပဲ artist service လုံးပိုက်ထောက်ပေါက်သွားခဲ့ပြီဗျာနော်ကောင်းပါလေဗျာနော် Oh artist သွားဆောင်တာပဲဗျာနော်တကယ်ចောင်းတဲ့ရဲ့အားပါလာတဲ့ကံချက်တွေအားလည်းတကယ်ကိုကောင်းတယ်ဗျာဟုတ်ပါဗျာအာလောက်ပါအောင်လေတားရခုံခုံတို့တောင်းတို့တို့ဒီဘက်ကလည်းညောင်မလာနဲ့ဒီဟမ်ကျွန်တော်ဒီရီဒီလိုလာရင်အာဟုတ်တယ်ဗျာလို့ကိုချစ်မျိုးရင်ကြောင်းတိုင်ကောင်းပါလေဗျာနော်တိုင်းကိုသူနင်ဖြားနေရလို့ပြောတယ်ဗျာတိုင်းအောင်ပါနော်ไอ้โอ๋ไปซวยတော့มาเนี่ยปะปะลีเว้ยกูปะปะลีเราไม่กลัวอมုံลีนี่ไปเปลี่ยนยามโอเคจ้องได้ซ้าไปป่ะเนาะโอ้จ้องได้ปุชินဟုတ်လားမသိဘူးပြတတဲ့ကိုတော်ပါတယ်အဲဒါဆိုကလောပွဲပါပါကျွန်တော်လည်းမသိဘူးနေမကောင်းအောင်လို့ကျင်းမနေရှောင်နေတာခုနကြီးတဲ့လူတွေအကုန်လုံးခေါင်းရှောင်သွားတယ်ဟုတ်ကြီးတယ်လူတက်ပါကျေလို့ဒီနားရအောင်โว้ยต้วย11มาเนาะพี่เซียงอ่ะตากีดาอ่ะวะเนาะกูเลชิจ้องเสียตีนเนี่ยมามันขัดเนี่ยเว้ยก็มาဟုတ်တယ်ဖိုက်ကတော့လည်းမရသေးဘူးကြာနော်သူတိန်းနာသေးပါလားနော်ဟိုးဖရိုက်ဒေးဆယ်တာပဲဗျာနော်တွဲ11ပါ။ Oh. Okay, no. Service တွေကတော့ចောင်းတိုင်းကလည်းအားပါပြင်းထန်တယ်ဆိုပဲ Artic ကလည်းသူ့ရဲ့ Service တိုက်ရအောင်နဲ့
တကယ်ဘူးနော်ထိုးနေတာတွေ့မြင်ရတယ်ဟိုးចောင်းတိုင်းပိုက်တိုးပြန်ရနော်ကြာပါတိုက်ပေါ့ဥစားလေအောင်မြင်ကောက်ကျေးဇူးပါဗျာနော်အဲဒီစိန်ရသူလည်းဒီစိန်လည်းဦးနောက်ပိုင်းကောင်းတယ်ဗျာနော်ဖန်းချင်းနေပါကောင်းပါတယ်နော်ပဲကိုငယ်ကိုမေးရတယ်မသိဟုတ်တယ်ကိုမြမင်းအထိထိုင်းနေဝင်ဖြစ်သေးဘူးဗျာနော်ဖြစ်ရင်တော့မှကျွန်တော်စိတ်ထင်သူ့ကြိုက်တယ်ဝယ်ကိုကြိုက်တယ်ဝယ်အဲ့လိုပဲဖြစ်မိနေတူတယ်ဒါတော့ကျွန်တော်လည်းအာခံမှန်းကြည့်တာပါနော်တယောက်တည်းထူရလားတော့ကြိုက်တော့ထူပါဟိုဟုတ်ပြီဗျအခြေကတော့ဒီလိုပဲစကားလာသူကတော့ easy ပဲဖြစ်တယ်ဗျာကောင်းပါရဲ့နော်အ6ဘောက်လိုက်တင်မယ်လို့ကအထက်ကလွတ်ထားဆိုပြီးသူကသူတင်လိုက်တာဗျာโอ้โหเฮ้ยเกจ้องได้ซาไปป่ะเนาะโอ้จ้องได้ซาไปตะลงปอกตัวแกเลยเนาะတွဲအောဖြစ်သွားပါရင်နော်ကဲကျောင်းသားရဲ့စာပေကလည်းပိုက်ထောက်ပြီးကြာလာမယ်ပထမပွဲကအထစ်တို့နိုင်လာပါရင်နော်ဟိုးဟုတ်တွဲဖြစ်သွားပါရင်နော်ကျောင်းသားစာပေပေါက်သွားပြီနော်ဟုတ်ကဲ့ပါချီဦးလေပွဲမြောက်ခတ်ခိုင်းလိုက်မယ်နော်ဟုတ်တွဲဖြစ်သွားပြန်ပြီနော်ဟိုးအော်စရာပဲဗျာနော်တကယ်ဟိုဂျိတ်ရဲ့ဂျိတ်ရဲ့တန်ချင်းပိုက်တိုးသွားခဲ့ပြီဗျာ point တွဲဖြစ်သွားပါပြီဗျာကဲခုဆိုရင်တော့ကျောင်းသားရဲ့စာပေကပွဲပဲပြီးလားနောက်ထပ်ဘယ်လိုတွေဖြစ်မလဲကျွန်တော်စောင့်ကြည့်ရမယ်ဗျာမိဝိုင်အထက်မိဝိုင်ဖရိုက်ဒေးဟိုးတော့မှာလေနော်ပွဲရတော့တကယ်ကိုကြည့်ရတာတန်နဲ့ပွဲပါဗျာဟိုနှုတ်ဆက်လိုက်ပါဦးဟမ်ဆက်ဖို့ပါတော့မှာလေနော်တကယ်ကစားသမားတွေကတော့တကယ်ကိုဖြစ်เสียပါနော်ပွဲရတော့ဘယ်တော့တော့မှာမဟုတ်ပိုင်လို့ပြန်ထားပါကျူးတယ်ဘယ်ဒီပွဲမှာအခုကစားတာတော်တော်ကောင်းတယ်နော်နားပေါ်မှာဟမ်ဟောတယ်တစ်ချက်ပဲပြရတာဟုတ်လားကဲပွဲတွေကတော့ဘယ်လိုတွေဆက်ဖြစ်အောင်မဲဆိုတာမသိရသေးဘူးနော်ပွဲကတော့တကယ်အားလုံးပဲဒီနေ့ကြည့်ရတန်တယ်လို့ဆိုရမယ်ဗျာနော်ဟုတ်တယ်ဗျာနော်ကျောင်းသားရဲ့တရားမခံခြင်းစိတ်ဒါသူနိုင်ခြင်းလိုစိတ်ပြင်းပြတဲ့ပွဲတစ်ပွဲသူနိုင်သွားတဲ့အတွက်อ่าดูแลเปาะมาเว้ยเนาะซาเบ้เนี่ยนะกวางตะลงมาตะลงเป่าอ่ะงาโลเนี่ยเหรอเออโลโลเจ๊ๆๆเดี๋ยวงาโลอยากตะเบยตะม้าก็ลาไม่เจ๊งเนี่ยเนาะใช่ป่ะตัวนี้ตัวนี้ก็ตะขั่นลาแล้วใช่เส้นทุบอ่ะไอ้นี่
OK ပါပွဲရှိသေးတယ်မသိဘူးဗျာเนาะအလုံးပဲကျေးဇူးပါThank you.